一只猫。有呀有有那七七天马里有七七鸟，伊拉克的天为我家马里有七七鸟，拉拉杜斯拉拉杜呀杜为我鸟马里有七七鸟。一只鹅对西，一只鹅对里，一只鹅那松松呀松啦。你妈咪有七只鸟。多大些鸟个鸟？မြန်မာလူမျိုးစုမြန်မာအတန်းဆစ်ဒနီအမေရိကန်ပြည်ထောင်စုဆန်ဖရန်စစ္စကိုအခြေစိုက်မိုးမခရေဒီယို UTS ရဲ့ SCR ရေဒီယိုချစ်သူများစတဲ့ရေဒီယိုအတန်းလွှင့်ဌာနများကနေအစီအစဉ်များစွာကို23မိနစ်တိုင်ဆက်တိုက်အတန်းလွှင့်ပေးခဲ့တဲ့အကူကြီးဦးတောင်းတင်ခေါ်ဥပန္ဒရာကွယ်လွန်ခဲ့တာခုဆိုရင်နှစ်တစ်ပတ်လည်ခဲ့ပါပြီ你妈这个不妈气的好了，表多都下眼对，地多都家眼没输了哩。家里面地多个新多个，大爷把零输的天嘛。ဥပန္ဒရာအကူကြီးကတော့ထိတ်ဆုံးကလို့ပြောရမှာပါ။ဘာလို့လဲဆိုတော့သူထုတ်လွှင့်ခဲ့တဲ့အတန်းနဲ့အစီအစဉ်တွေကထာဝရမယူမညှိုးတဲ့ပန်းများတပွဲကျန်ရစ်ခဲ့တာကလား။ဒါကြောင့်လဲမြမမှုတည်တန်ရှင်ဒေါ်မမအေးက BBC မှာနှစ်များစွာကတည်းကထုတ်လွှင့်လာခဲ့တဲ့ပြောပြစရာတွေလဲတပုံကြီးရှိသေးတယ်ဆိုတဲ့အခန့်ခန္ဓာကနေဥပန္ဒရာအကြောင်းတကူးတကထုတ်လွှင့်ပေးခဲ့တာကိုနားဆင်ကြည့်ကြရအောင်ပါ။အခုတော့စူရောကြီးဒေါ်မမအေးရဲ့ပြောပြစရာတွေတပုံကြီးရှိတဲ့အထက်ကဒီတစ်ပတ်ပြောပြမယ့်အကြောင်းလေးကိုနားဆင်ရအောင်ပါဒီနေ့ကတော့စုကရေးတီတစ်ချက်ကလေးမှမကြီးပဲတတိပုဂ္ဂလရေဒီယိုတီထောင်သူသူ့ဟာသူရေးသူ့ဟာသူရင်ရီလိုက်ပြိတ္တကြိုက်မဲ့ဒီတွေကိုလဲစုနုပညာဝါသနာသမကမီဒီယာလဲလာခဲ့ရရေးရရေးလဲလာခဲ့အိမ်ဆိုင်လေးလဲဖွင့်ရဲ့တကယ်ကိုအစုံလုပ်ပုဂ္ဂိုလ်လူပြောင်ပန်တရာမောင်ဘွဲ့ကံအပျော်ရန်ရေဒီယိုဆိုတော့ဝါပတ်တလားဆရာဦးသောတင်ကြောင်းပြောပြခြင်းပါတယ်ရှင်သူ့အကြောင်းမပြောခင်သူ့အတန်းသူ့သချင်းသူ့ရင်တွင်းကဖြစ်ပုံငုံမိလေအောင်အရင်နားထောင်ကြည့်အောင်ပါသူ့သချင်းရဲ့နာမည်ကို Hello Good Morning လို့ပေးထားပါရဲ့ရှင်ကိုရှာပြားမပြားစကားတို့ဘာသာစကားပြောလိုက်ရမသဘောပိုက်ဆောင်ထားသည်များအော်တိုင်အောင်အာရမထီကလုထီကလုမပြီးဘုံမကတ်တဲ့ခင်အတိမလုကတ်ဖဲ့ရင်အရသာခင်ကလုရှာရင်မမြက်တဲ့သူစကားခုများအကြားခဲအပြောခဲနှုတ်မသွဲ့ဘူးတကယ်ပါဗျူဟဲ့ဆွဲကြည့်နေလို့ပွဲပြီးမှမဟုတ်တော့ဘူးငုတ်တုတ်ထိုင်နေလို့လည်းမဖြစ်သာဘူးခမညာသူကြည့်နေသူစကားအလေးထားလေးမှသူစကားကနိုင်ငံတကာပြန်ဆန်စရာမရှိတာဒေတိဒေတိជីជីဟောရနေជីနေជីတိတိဘေတိချမ်းជីជីជីနေជីစမ်းជីတိတိတွင်ချင်းလီပြီးတော့မျက်နှာငယ်ငယ်ရှက်ပွဲမဖြစ်ရအောင်
lo sa a sa ye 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 te ve kwe kwe ma phi bu lu ra ba ye ye chue lue si bu lu ba re lu ba re hello good morning hello good morning hello good morning Then come, Shuiniza, Pong, Suiga, Lopyo, Zia, Hei, La, Bui, Aung, Mie, Shui, Pong, Oba, Roda, Chui, Chui, Chonya,Goze chakpia bibia kinkwa imya jime kala Goji upandra ha Taungkuya goze nakunne gadega Satin tolungere Nyama lumyosu nyama atan Sydney Mubaka apasin radio tawinneku Nasetong nitja Seena yinkan tawin tangere ba Tangere kala atuin Yigere sa Pyogere zaga Sugere tachin Tinsette gandaduiga Sonlunda mu Swezongya Radio the Matio, Chepe, Tenza Piazero. The Gerole, Tolun Jinga, Kabia, Kati, Tanaiza, Suvi, Mele, Pinciane, Chinga, Bawarega, Chain Yazuaba. Radio Beta Gale, Turue, Pudan, a Chainui, a Konkan, Nasin Yara, Mu, Jadamia, Jushi Zijin Lule, a Goji Upandraha, Sari Pat, Sari Yi, Shapui Yadamia, the Dindrigu, Tawinkan, Tempia, Nangedawa, Dilu Tempia Yama.Tadine Anupinya Yata Bonsa Pandide Infotainment Pondrangu Aumienzwa Tolun Nangetu Du Upsele Matan Tinjaya Mawa Tu Tolungere Radio Panama Tinsamu Tukuma Mene Pizu Jibu Jayin Tawara Manuban Apie Lurain Pioshinza Kanzat Nanja Zibu Tinsati Chutare Ganduin Tile Yago Nasin Chijaya Oma တော်ရစီခင်ဗျာခုတပတ်ပနာမအနေနဲ့ဓာရဝပြည်မြေတေးကတော့မြမစာပါမောက်ခဦးအေးမောင်ရဲ့ရှားပါခဗျာဒီတလီမျိုးဥကိုကိုရဲ့နောက်ဆုံးလက်ရည်တွေကဒီစ်တပုတ်ပေါ်ကျွန်တော်ပန်းတရားမောင်နဲ့ခင်မျိုးအေးတို့ပြီးဆိုပြီးမှကမမျိုးပန်းပါလေခင်ဗျာသမုဒ္ဒရာပန်းရှိချာငွေတော်ရာလာရောင်ဆမ်းမှလမ်းမဲ့ပန်းဒုန်ဒီဒီသွားပန်းကြာပြီးပုံမြတ်ခတ်တာရွှေရင်းမှနဲ့ပြင်းပြင်းနွယ်ဝင်ပန်းတဲ့င်တို့ဟာလေမေယောင်ချီချမ်းမှလမ်းမဲ့ပန်းသာဒီသာဒီလိုဥပမာပြုရင်မင်းနဲ့ပြည်သူပြည်ပြကြသောတိုင်းပြည်များ၌ရှင်လူမြင့်တဲ့လက်စုံမဲ့၏ဧကံမညို့တန်ဖိုးရှိသောပညာကိုဂုံယူတင်စားစံနမူနာထားလိုက်ပြီကမညို့ပန်းပါရဲ့ခမThank you.
ရဲ့ထုတ်လွှင့်ချက်တွေကိုအပတ်တရာမှတ်တမ်းတင်ခြင်းပေမဲ့အကန့်အသတ်အချိန်အတွင်းကပဲရင်းနှုတ်တင်ပြပါရစေတကယ်တော့သူ့ရဲ့တင်ဆက်မှုတွေဟာဒေသရှင်ဒေါ်မမအေးကပင်မြန်မာမှုတချင်းကန်တကြာဆုံးနေပြီလို့မှတ်ချက်ပြုတ်လောက်အောင်ရှားပါတန်ဖိုးရှိတဲ့ဟောင်းပေမဲ့ကောင်းနေသေးတဲ့ကန္တဝင်းမြန်မာတေးများကိုမြန်မာဂီတအလှရှားပုံတော်လိုအစီအစဉ်တွေနဲ့ဖော်ထုတ်တင်ပြခဲ့တာပါဒါပြင်မြန
Adika San Song Jagaro, Myanmar Democracy Chuban Mu Kala de Shao Long, Pipian Nemu Suzu Gu, Shu Dong Zonga, Chapui, Tempia Bi, Radio Dren the Matawin Jigeda Bebo, Dajong Le, Tu Tempia Kedamia, Bianja Pibio Yiriha, Bibayo Myanmar Zumu, Lumiosu Miae, Kipian the Main Atau Tamia Apie, Dambuta Mokuin, Sayin Tia Dome Lu Sujama, eh? Ditega Upandrae, Apuran, a person in Samu Pite, American Nang and Florida Chizai, Yama Democracy Lushatu, Trinzaziaji Uombla, Domoho, Pesse, Japan Dolan Yebo Hong, Jemo Utong Ne, Satu Mimian Jet Kugu, Kongno Pobia Biazi. Mishiva? Hello, Jai Upandrava. Jai. Jia? โยมครับเนี่ยไม่ใช่มาครับอ๋อชัดๆล่ะนี่ก็ล่ะครับเนี่ยมาปกติ
ကျွန်တော်တို့စာစုကော်မတီကိုစားစီရင်ခံရတယ်ဟောဆရာအတွက်လူလူသေးမရှိအောင်ဆင်ပြေအောင်ဆိုပြီးတော့မြို့မီမြို့ဖများနဲ့တက်ကြွတဲ့လူငယ်တရာစင်စာစုကော်မတီဖွဲ့စည်းထားပါတယ်ဆရာဟုတ်ကဲ့ပါတယ်ဗျာဆရာလေပတ်မဲ့ရက်ကလည်းတရာစင်ဟောပြောရမယ့်နိုင်နေရာတွေကတော့ကျွန်တော်တို့ဆစ်ဒနီတို့မဲလ်ဘုန်တို့ပေါ့ဆရာအဲ့ဒီမြို့တွေအပြင်ဆရာဟိုမြတ်မသာတင်ကျောင်းမွေးနေ့ဒေါ်စုမွေးနေ့ဘွဲကလည်းလို့အောင်မှာဆိုတော့အဲဆရာလဲတရားတော်ခန့်နေနေပဲအဲ့ဒါကြောင့်ဟိုဆရာစိတ်ဓာတ်နဲ့ဆရာစာအုပ်လေးစာလုံးနဲ့သူများခမင်းသားပိတ်သားတော်တောင်းပန်ထားရတယ်ဆရာအခုနဲ့သိပြီးတော့ဟိုဆိုတော့ဟာဒီရေဘုတ်ကသိမဆန်းနိုင်တော့ပါဘူးဆရာညနာမြင်ရရင်ဘုရားရှင်လည်းပြောရရင်ဟာသူ့ဝိညာဉ်တော်ဖြေရရင်ကျွန်တော်သူ့ပီတိဖြစ်ပြီးတော့ကပီတိကိုစားပြီးအသက်ရှင်နေတဲ့သူပါဖြစ်လားဆရာကပီတိစားတာဆရာအသက်ကြီးပြီတကယ်စားတဲ့လူကြီးကဗမာပြည်မှာရှိနေတယ်ဆရာဒါနဲ့စားဆိုကော်မတီအဲကျွန်တော်မေ့လို့ဆရာအဲ့ထဲမှာရေးကြည့်တော့ဆရာကင်မရာမျိုးကိုလည်းဆန္ဒပြဖို့တာယုံဆန္ဒပြဖို့လည်းရှိသေးတယ်ဆရာရဲ့ဆရာကိုတက်ဖို့ဖိတ်ထားပါဗျဒါတော့ကျွန်တော်တို့ဆရာကြီးသခင်ကိုယ်တော်မင်းကြောဘူးတော့မလားဟုတ်ကဲ့ဟောခီးဝေးပြီမယ်ရေးကြည့်တယ်ဖြစ်ตัวนี้อ่ะปาสะเพียงไปโหเนี่ยဟုတ်ပါมาပါဗျာเสียเสร็จแล้วบ่าวมิ้นโหลเสียโหสยิดโตก็ท้ากันไปตัวงาแลนี่ติปติเจ้าดอดาบาญาเสร็จแล้วบ่าวเสียเฮ้โอ้ยว่าปะทะมาอีกกระโกดสิกาဟုတ်แกคนมาตะแม้ชิมีมะลูกิปาฮะฮะติงดูตะมีมีติงเน่ล่ะบ่ชิมะเทเจ้าดูดาเลยเนี่ยอี้สินก้องบ่าวอะเมียบาล่ะมิ้นโหลเสียโหเซียนเกือบท่าว่ะก็เอาไล่ท่านไม่ใช่ชื่อนี้จนนําเลยโหแกก็เก็บท่าว่ะเก็บมาเลยครับเนี่ยโอ้ว่ะพี่เสียเอ๋ยเจอเราโวยตาอายาขึ้นไปได้แต่เสียท้องตาใต้บ่ดิเสียต้อดาชินเหมียวโหแลแม่หม่องนักงานไอ้เฉยนี้ดิสิตะซ้องบ่เสียเอ๋ยเสียอู้ต้องอ่ะเปลี่ยนปัดไล่ป่าวเสียพ่อแต่ชินเหมียวครับเนี่ยทุกยังคงมาติดเนี่ยในตะเรียนเนี่ยพี่ကျွန်တော်တို့ပုဂ္ဂိုလ်အရသာတရားဒီနေ့တော့ကတဲပြီးတော့အားတက်ဆရာမတွေ့ပါဘူးခင်ဗျာအခုသူခဲ့တဲ့ဆန်ခါနီကဒီကဒုက္ခဘဝကြီးကိုအစိုးရကျင်းပါတယ်နဝတအစိုးရကျင်းပါတယ်ကျင်းပါပြီးတော့ကသူတို့ကကျင်းပါတော့ကသူတို့ရဲ့စစ်ပေါ်များပါတီကရကြလိမ့်မယ်ဘုရားရပါတယ်ကိုစီဝေထားတယ်ဆောင်ဝေထားတယ်ဆိုပြီးတော့လူတို့တို့ကျေးတို့ကျွေးသမျှတို့မွေးသမျှထားတယ်လူကြီးဆိုအထင်သေးပြီးတော့ရုပ်ောက်ပွဲကိုရင်းပါရင်ဖြစ်ပါတယ်ရုပ်ောက်ပွဲမှာသူလည်းမရတော့ဘူးသူတော့ခါကျတော့ရုပ်ောက်ပွဲမှာတက်ခင်မဲထဲတုန်းကနောက်ဝတ်တခေါင်းဆောင်နေရကျွန်တော်တို့ရုပ်ောက်ပွဲပြီးရင်ရုပ်ောက်ပွဲရလာတဲ့ကျွန်တော်တို့ကစစ်တပ်ပြန်မမယ်ဆိုပါတယ်အခုတော့အဲ့လိုမဟုတ်ဘဲနဲ့ရကပွဲရွက်ခါတဲ့ပုဂ္ဂိုလ်တွေကိုဖမ်းဆီးပြီးတော့ဟာသူတို့ကစစ်တပ်ကိုမပြတ်မနဲ့စစ်တပ်ကိုအခိုင်အခန့်ဆောင်ပြီးတော့ကတော့မထင်းနဲ့တည်မိဖို့သွားမယ်ဆိုပြီးရန်ရှာနေတာဆက်ကားနေရှိပါပြီအဲ့လိုဆက်ရန်ရှာနေတာကိုတန်းတိုင်းနဲ့လုံးလုံးပါပဲကျွန်တော်တို့အပြည့်ကျွန်တော်တို့ရဲ့အာဂိုအထရာဖြစ်တဲ့အမျိုးသားဒီမိုကရေစီဖွဲ့ချုပ်ခေါင်းဆောင်နေရာလည်းပဲနာဝတာနာဖနာဖသေအစိုးရအဲ့ဒီအစိုးရသုံးမျိုးကိုကျွန်တော်တို့ကခင်ဗျားတို့ ਨੇ ပြဆုံးဆွေးနွေးကြပါတယ်ဒင်ကြားဆွေးကြပါတယ်ကျွန်တော်တို့ ਨੇ နားလည်မှုယူဆွေးကြပါတယ်ဆိုပြီးတော့တောင်းပန်လာတာ15ကြိမ်ရှိပါပြီအဲ့တော့ကျွန်တော်သိပေတာကြီးရဲ့တခြင်းတခုကိုသတိရတယ်တစ်ကြိမ်နှစ်ကြိမ်ဦးတင်ချလို့3ကြိမ်4ကြိမ်ဦးတင်ချလို့ကားကြီးချုပ်ကြီးဦးနေချလို့ဆိုပြီးတော့အကျိန်20 30ဦးနေချလို့ဆိုပြီးသူဆိုမှုပါတယ်အဲ့ဒါစေပြည်တော်ရဲ့တရှိလို့ပဲအခု15ကြိမ်ဦးနေချပြီးပါပြီ15ကြိမ်မှလည်းပဲထုံးစံတိုင်းပဲကျွန်တော်တို့လည်းသွတ်ဆုပ်ဆွေးနွေးရစီကျွန်တော်တို့ကဒီပုံစံယုံကြည်ပါတယ်ခင်ဗျားတို့လည်းတိုက်ပြီးအတွက်လုပ်နေတယ်မို့လားလုပ်နေတော့ကျွန်တော်တို့လည်းပဲသွတ်ဆုပ်ဆွေးနွေးပါဆိုပြီးတော့ကပြန်ပြီးညွတ်နေပါနာဝတ္တစေဆိုးရဟောဒီလိုရှိခိုးပြီးရုပ်ပြီးတော့တောင်းပါရင်သတ်တလုံးမရဘူး
ချာနေတယ်ရှိပါသေးတယ်။ဥပမာနဝတ္တအဖကျက်ပြီးကျောက်တယ်။ဆိုတော့အဲကိုစားပြီးလွတ်တော်ကိုဖိရောဆက်လက်ပြီးပြက်ပြက်သားသားပြင်ပါမယ်။ပြည်သူလူလူကိုလည်းပဲပြက်ပြက်သားသားလုပ်အောင်မယ်။နောက်ပြီးတက်တက်ကြွကြွဆင်းကြီးတဲ့လူတွေနဲ့လူကြီးတွေတအဖကျွန်တော်တို့လက်တလီရဲ့လူကြီးတွေဟာဖြစ်ရင်ကြားစီတိုက်ရမချိန်ပဲ။ကျွန်တော်တို့ကျိုးသားဒီမစီဖို့ကြည့်သွေးကိုတည်တယ်အဲ့လိုဖြစ်တာကြောင့်ဒီဆက်ငန်းနေလုံးလုံးအဖြစ်နေခါတာဆက်တက်ကဖိနေရချို့ပြင်းကျွန်တော်တို့အားထားတဲ့အဖို့ချုပ်ကြီးရဲ့ချွေးရင်ကလေးပါပါတယ်အဲ့ဒါကိုပြင်ကြဖို့လိုတယ်လို့ကျွန်တော်မြင်ပါတယ်စိတ်တော့မကောင်းပါဘူးမပြောမပြီးမတိမငီမလို့ကျွန်တော်သတိပေးချင်ပါတယ်ကြည့်ကြကြတိုက်တိတိခိုက်ခိုက်တိတိကြကြတိုက်ကြပါတိုက်ပေါင်းဝင်ကြပါလို့ကျွန်တော်ပေါ်ကြရင်ပါလေခင်ဗျာသောတရှင်များခင်ဗျာကျွန်တော်တို့လိုပဲတတိပတ်တော့ပြောပါမယ်ကျွန်တော်တို့ဖက်စစ်ကျုံဘွားမှာလွမြောင်းပြီးတော့ကတိတ်ချနာရင်ကိုယ်ချနာရင်ရောက်ကြပါစေဆိုပြီးတော့ကျွန်တော်အမြဲဆုတောင်းပါတယ်ကြိုကြအားထုတ်နေပါလေခင်ဗျာဘွားတစ်ခုလုံးမြန်မာနိုင်ငံရေးပံမြုပ်နှံထားခဲ့တဲ့ကိုတွေ့မျိုးချစ်နိုင်ငံရေးနဲ့မြန်မာစပီးပညာရှင်တို့ကိုပြပါဆိုရင်အဘမြဝရီဦးရဲကောင်ကိုညွှန်ပြကြရမှာဖြစ်ပါတယ်။အဘဦးရဲကောင်ဟာဗိုလ်ချုပ်အောင်ဆန်းရဲ့မြန်မာလွတ်လပ်ရေး BIA တပ်မတော်ရဲ့ရဲဘော်ဘဝကနေ1988ခုနှစ်မြန်မာဒီမိုကရေစီအရေးတော်ပုံတက်သားအထိတသက်လုံးမြန်မာနိုင်ငံအချိုးဆောင်ကျင်းသွားခဲ့သူကြီးပါ။ဒီလိုမြန်မာအမျိုးကောင်သားတယောက်ရဲ့တမန်ကြီးစကားတမန်ကြီးအမားတွေကိုသင်ခန်းစာယူနိုင်အောင်ဥပန္ဒရာကမေးမြန်းတွေ့ဆုံအတန်သွင်းထုတ်လွှင့်ခဲ့တာမို့မြမတမန်ဝင်ပုဂ္ဂိုလ်တို့ဦးရဲ့ရင်တွင်းပြစ်စကားတန်ကိုနာခံကြည့်ကြရအောင်ပါကတော့ဒီပြမန်ကတမိုင်းဖြစ်ရမှန်းပကံခင်းနေရတီရပတိနောက်ဆုံးလို့အစီအစဉ်ကိုအပမြဝရီဦးရဲကောင်နဲ့ဥပန္ဒရာတို့ကပူးတွဲတင်ဆက်ထားပါတယ်နားတော်တာဆင်းတော့မှုကြပါအဲ့ဒီနောက်မှာတော့မသရိဇယသတင်းပုတ်တဲ့ကလိကမမင်းယုတ်နရတိယပတိရဲ့ဇတ်သိန်းခံကိုတပိုင်းတစမချအောင်သမိုင်းရပြန်ပြီးပြောရမယ်ဆိုရင်ဘဂတ်တက643ခုနှစ်အရောက်မှာတရုတ်ဘုရင်တစ်ပါးဖြစ်တဲ့ဥတီဘွားကဘဂန်ဖွဲ့ဝင်10ဦးနဲ့ရဲကောင်ကြီးတစ်ထောင်ပါတဲ့တရုတ်တပ်ကလည်းလာတဲ့ကြောက်လို့မဟုတ်ပါဘူးအတူဘလောက်လှုပ်လာတယ်တော့မပြောရပါဘူးမမဘရင်အာနာရှင်နရတိယပတိရဲ့ရှေ့တော်မှောက်ဘူးခဏမချို့မကိုက်ရှင်ဖဲမောင်းမမမဆက်ဆံပြောဆိုလာလေတော့အမြောက်အပင့်နဲ့ယူသေးဝတွားမမဖျားဟုတ်ပါဗျာလို့အဲ့ဒါလို့ပြောမှသဘောကျတဲ့ဘရင်ကြီးဟာဟောတာအမြချောင်းချောင်းထွက်ပြီးအဲ့ဒီတရုတ်မြင့်တဲ့ပါရီနဲ့တရုတ်ပန်းတွေကိုတရုတ်မကြအပြုတ်နှံဖို့အမိတ်ထုတ်လိုက်ပါလေဗျာ။အဲဗျာ။အဲ့ဒီအခါတရုတ်ဝင်ရဲ့ဥတီဘွားဟာလဲမခမရနိုင်အောင်ဖြစ်သွားတော့တာမို့နောက်ထပ်မြင့်တဲ့ပါ6ပန်းနဲ့ခြေလင်း10ပါနှစ်ကလေးကိုရှင်းလွတ်လိုက်တာကြောင့်မနေပါလား။တို့တို့ပြောကြပါစို့တရုတ်နဲ့မြန်မာလူဦးရေဆိုတာကလဲဟုတ်ကဲ့ပြည်တော်တွေကဒညင်းသည်ညနဲ့နောက်ပြည်တော်တစ်ခုတည်းကနှမ်းများနှမ်းများလို့ဖြစ်နေတဲ့အတွက်ဟုတ်တာပေါ့ဗမာတက်များ3လတိုင်းတိုင်းခုကတိုက်ခိုက်တော်လဲတရုတ်ဗမာနေကြငဆောင်ကျန်းအရက်ကစလို့ဗကန်းပြည်ဟိုပါကျော်ပြီးပပိန်မျိုးအနည်းတရုတ်မော်ဆိုတဲ့အရက်ကိုရောက်လာကြတဲ့တရုတ်တက်များဟာအဲ့ဒီကမြန်မာစစ်တပ်များရဲ့မြေလံစနစ်ကြောင့်ခကြီးလဲကျန်းလူလွဲနွမ်းကြယုံမကရိတ်ခါလဲပြက်ရေလဲငါဖြစ်ကုန်ကြတဲ့အပြင်ပြည်သူတွေနဲ့ဆက်ဆံတဲ့အခါမှာလဲဇဂတိယအလုံးအလောက်မရှိဟုတ်သူပြောတာကိုလဲကိုမသိကိုပြောတာကိုလဲသူမသိမို့နောက်ဆုံးမှာတော့တရုတ်တပ်များဟာတတ်ခေါက်ပြန်သွားကြတဲ့အခြေကိုရောက်သွားကြပါတယ်ဟုတ်ကဲ့တော့မှာပဲဗ
ပကခပာလေခခုနင့်ရောက်မှာတရုပ်ရကြောင်နောလိုက်ပိုမောင်မှာမိ်ပမျာနင့်ပသိမျိုးအထိဆင်ပြေခဲ့ရတ်နသီာပတေခေါ်တရုပ်ကြးမင်းာတရုပ်တမျာပြားဆုပ်သွားပီဆိုာကိုကြားရောမှာပကိုအေားရီမျ်ကြောင်းတိုင်စတ်ဖု်စီစမာတ်ဟုတ်အသစီစနခာသူရ်မိပရငင်လေးရောက်ကမွေးတ်။ ဥစနာကျော်စွာတည့်တူနဲ့မိစောဦးဆိုတဲ့ဟောပါရမီ၄ရောက်နဲ့တတ္တယမြောက်ပါပြီမျိုးဇာတည့်တူဟာသူ့အဖေတယုတ်ပြင်းမအပေါ်မှာမကျေနပ်မှုအကြောင်းတစ်ခုရှိတဲ့အတွက်ဟုတ်ကဲ့အခွင့်ပါရင်ကလပီကအဇာတပတ်နဲ့ပကန်းပြီးကရုပ်ညာနဲ့ဘရင်တကောင်ဖြစ်တယ်ကလကြမင်းလိုပဲအဖေကိုတတ်ပြီးနန်းရက်ကိုလူယူမဲ့လူဆိုတာကို ဒီအကိုအချင်းချင်းသိမြင်ကြတာမို့ပါတော်ကြီးဖြစ်တဲ့ပသိမျိုးသားဒုတိယဥဇရာမင်းသားကရေချောင်းလမ်းကသာပကံကိုပြန်မယ်ဆိုရင်ဟုတ်ကဲ့ပြည်မျိုးကိုဖြတ်ရမှာမို့အဲ့ဒီအတိုင်းမသွားပဲကုန်းလမ်းကသာပြည်မျိုးသားပြည့်သူရဲ့ပိုင်နဲ့ကိုလွတ်အောင်ကြောင်းပြီးသွားတယ်ညောင်းအကြံပြုပါတယ်ဩဟုတ်ကဲ့ ဒါပေမဲ့တည့်တည့်မင်းအမိရဖွားစုံနဲ့ပါတော်ကြီးရဲ့စကားကိုနားမဝင်မဲ့ရေချောင်းလမ်းအတိုင်းဇွတ်သွားမှာဟုတ်ပြည်မျိုးသားပြည့်သူကဖောင်တော်ကိုရှေ့ဆက်မသွားနိုင်အောင်တားထားလိုက်ပြီဟုတ်ကဲ့သမင်းစားချိန်ရောက်တာနဲ့တပြိုင်နဲ့အစိတ်ခတ်ထားတဲ့ပွဲတော်အုပ်ကိုဆက်ပြီးမဲ့မစားပဲနေတဲ့အတွက်ဓာတ်တဝင်းဝင်းနဲ့ဖောင်မော်ကိုစစ်သားသုံးရာတက်လာတော့မှာ ဟုတ်ကဲ့သူ့ဘဝကိုသူကအမှန်အတိုင်းနားလည်သွားပြီမို့ငါဒီမိဘတို့မရောက်မီစัจ္ချပါရောက်ကြမြားဤဖခင်ဘဝမဖြစ်ရပါစေတည်းလို့သူ့တဲ့စုကိုဖောင်းမောကဖျားရှေ့မှာဆူတောင်းရေစက်ချအဲ့ဒီလက်စုကိုမိဖုရားဖွားစိုးရဲ့လက်ထဲကိုအလိုက်ပြီးမှအစိတ်ခတ်ထားတဲ့ပွဲတော်အုပ်ကို လာလိုက်ပါတော့ခင်ဗျာဖြစ်မှာဖြစ်ရလीပါရဲ့တောတာရှင်ခင်ဗျာတန်ကိုတန်ဖြက်တန်ကြီးတဲ့လူကိုလူဖြက်ကံကြွေးပြက်ခင်းနာကိုတောင်ပြက်တဲ့ဇတ်တော်သွားအမျိုးတူသားစားလို့ပါတကားအခြားတိုင်ပြီးကဝင်ဖြက်တာမှမဟုတ်ပဲကိုသားတွေကကိုလောက်ထွက်နေကြတာဘာလို့ကြမလဲဆိုတာရှင်ပြီးလို့ကြည်ပြူနေတဲ့ရှိသူကျဲစိတ်မြေပြေကတွေ့ရရနေ ตาลีฉิมยวยช่วยเวียนเปียลิติญาลีอีโดราอวิสักษาสิโกตวินวิโซพวนชีเกวาลีคีอ๋อติเกวาลีคี ဂျွန်လ19ရက်နေ့ဟာမြန်မာဒီမိုကရေစီနဲ့ပြည်ထောင်စုခေါင်းဆောင်ဒေါက်အောင်ဆန်းစုကြည်ရဲ့မွေးနေ့ရက်မြတ်မင်္ဂလာဖြစ်ပါတယ်ဒေါက်အောင်ဆန်းစုကြည်ကို NLD ရုံးချုပ်အထိတွားရောက်တွေ့ဆုံခဲ့မှုတဲ့ဥပ္ပန္ဒရာဟာဒေါက်အောင်ဆန်းစုကြည်ရဲ့မွေးနေ့ရောက်တိုင်းအမှတ်တရဂုံးပြုအစီအစဉ်များအဖြစ်ကြပြားရွေရွတ်မိန်ကွန်းနေဖွင့်တစ်နှစ်တမျိုးမရိုးရအောင်ဖန်တီးထုတ်လွှင့်ခဲ့တာပါ ဒီလိုထုတ်လွှင့်ခဲ့တဲ့အထက်က2964နှစ်မြောက်မွေးနေ့ဂုံပြုအထူးအစီအစဉ်ကိုဂန္ဓဝင်ထုတ်လွှင့်ချက်အဖြစ်တင်ဆက်ခဲ့တာကဒီလိုပါတော်တော်ရှင်ခင်ခုချိန်မှစတင်ပြီးဒေါ်အောင်ဆန်းစုကြည်ရဲ့ဘဝပုံရိပ်တစ်စိတ်တစ်ပိုင်းကို 64နှစ်မြောက်ဒေါအောင်ဆန်းစုကြည်မွေးနေ့ဂုံပြုအစည်းအဝေးဖြစ်တဲ့ပြည်ကြီးဒီအစည်းအဝေးကိုတင်ဆက်ရမှာစီတီမျိုးနေစေရောကဒုက္ခဆရာဝန်ကြီးဒေါက်တာတင့်ဝေပြောပို့တဲ့ဆက်မျက်မျက်နာမှာစာမူကိုတန်းစင်ရနာကဒေါအောင်ဆန်းစုကြည်ကိုယ်တိုင်ပြောဟန်ပြီးအကြောင်းပါပါရင်းဘဝပုံရိပ်မှာဒေါအောင်ဆန်းစုကြည်မွေးနေ့မှာဒီသူမ၏ငယ်စဉ်ဘဝသူ့အခင်တိုင်းပြည်အတွက်အသက်ပေးလူခဲ့ရဒီမှာ
လိုက်ပါခဲ့ရတော့ Oxford University ကျောင်းသူဘဝအိမ်နောင်တွေဘဝကမ္ဘာကုလသမဂ္ဂဘူတန်ဂျပန်ဝန်ထမ်းဘဝမိခင်ကြီး
ကျွန်တော်တို့ရဲ့ဒီကာလာယာဘာရအစ၈၈ကာလမှာဒီပေရင်အရေးခင်များဒီပေါ်ပြပါတယ်သို့တော့အချိန်ရဲ့တတ်သမှုများကြောင့်ပြည်ပြည်စုံစုံနားဆင်လူလူများက San Francisco အခြေစိုက်မိုးမခရေဒီယိုမှာဆက်လက်လာတော့ဆင်းသမှုကြပါခင်ဗျာယခုဒေါအောင်ဆန်းစုကြည်ရဲ့ဘဝပုံရိပ်ကိုဒီမှာကိုရင်ပြောဟန်ဖြင့်တန်ဆင်းရတနာကတရုတ်ဆောင်လိုက်ပါပြီခင်ဗျာ ตันนี้อยู่ซูซี่ซูซี่เนี่ยอายุงูก็สะเต็นอะตะวินลาแกไปงาเม็ดลงนี่กูพี้ๆสว่าพ่นหาอยู่เนี่ยน่ะเช็ดกูม้อจิมิเลยอ๋อทีนี้งามวยนี่เว้ยลิงาบาลุ่งอีกก้าวมั้ยงาปีนามางากูเช็ดๆงาเปเป๋เลยไม่ชื่อรอจ๋าบาบิงากูต้นตินซ้อมมาไปแต่ๆงาเมเมญ่กวยผู่ตัวล่ะเลย 我阿念拿看路来得得，我看不来，没事啥喽。我带起的我打你阿妹来，我那围挂起来，你帮我拿喽。我妹你妈，我也一人一种最大烟差的喽。我那嘛是得进来的，我来对你姑打你姑不离，我睡得姑妈脚底子阿天将不变改变没来，阿困答应喽，我打你阿姑。 我拿嘛是在进来打，阿妹因为拿来打打了耶，别让妈妈困打妈呢。这个咯，地里努力牛哈，路子要做阿青嘛，你得苦吧。你来哈，都入门了，但我查没呀没的，阿土的来先把他家。 ငါမွေးနေပါများစွာကျင်းပခဲ့ပြီလားအိန္ဒိယမှာငါချစ်တဲ့ငါမမေနဲ့အတူတူအောက်စပို့မှာငါချစ်တဲ့ငါတငယ်ချင်းနဲ့အတူတူအမေရိကန်မှာငါလည်းချစ်တဲ့ငယ်ချင်းမတန်းအီယိုနဲ့အတူတူဘူတန်မှာငါချစ်တဲ့ငါခင်မွန်းနဲ့အတူတူအင်္ဂလန်မှာငါချစ်တဲ့ငါမိသားစုနဲ့အတူတူအိုးငါတိတ်တော်နဲ့တိတ်လာတာဂျာနီကိုမဖြစ်နိုင်ပေမဲ့လေ ငါတို့မွေးပြီးနှစ်နှစ်ကြာမှာငါတိတ်ချစ်တဲ့ငါဖြစ်ပြီးမလို့သူတွေကလှုပ်ချန်တက်ဖြတ်ခဲ့ကြတယ်။အဲ့ဒီနေ့ကရုံးကားကြီးတစ်စင်းအိမ်ရှိကိုထိုးရက်လာလို့မမေကိုလူတယောက်ကအပြေးလာခေါ်လို့မမေသမီးဖျော်ဖျဲနဲ့ပြေးလိုက်သွားလို့ငါရဲ့အကိုရီကိုအိမ်မှာထားခဲ့ပြီး ไอ้มาลูรีเนี่ยล่ะลูกโอ้ปาริมาไม่ตีเลยงาโกช่วยพัดท้าแกงาโกเองก็มาจริงมาเลยเนี่ยยีรีไว้นี่รู้ป่ะล่ะงาบ้ามานามเลยแกงูไอ้นี่อ่ะงาตะคู่กูก็ไม่มีนี่เนี่ยเนี่ยเก็บเปลี่ยนลายงาโกอเมนนานชุบจีเสร็จแต่ๆงาฉิเจงาเปเป้ไอ้นี่อ่ะเปลี่ยนมาล่ะแกงูเหนียวไล่อ่ะล่ะเปเป้ ကြံစာတွင်
တော်ရှင်များခင်ဗျာကျွန်တော်တို့ရဲ့ခဏတာဘဝလေးအတွင်းမှာသင်ဘယ်ဘက်ကရပ်မှလဲဆိုတဲ့မေးခွန်းကိုလူတိုင်းအမေးခံရနိုင်ပါတယ်ဥပန္ဒရာကတော့သတင်းမီဒီယာသမားတယောက်အနေနဲ့မြန်မာဒီမိုကရေစီရေးချိုးဖောက်ခဲ့ကြတဲ့မြန်မာလူထုကြီးဘက်ကတတိရှိရှိရက်တီပက်လိုက်ခဲ့တယ်ဆိုတာကိုသူ့ရဲ့နှဆုံး3နှစ်တာရေဒီယိုထုတ်လွှင့်မှုအစီအစဉ်များကသမိုင်းသက်သေပြခဲ့ပါပြီသူဖြစ်စေခြင်းနဲ့မြန်မာဒီမိုကရေစီရေးနဲ့တိုင်းရင်းသားစည်းလုံးညီညွတ်ရေးမြင်ကွင်းတွေပြည်တွင်းညီညာရေးနဲ့မြန်မာမှုအမှုတုခုမှစာပေဖွံ့ဖြိုးရေးအခင်းအကျင်းတွေမြင်တွေ့သွားခွင့်မရခဲ့ပေမဲ့ခုအခါဟိုတုန်းကလိုရွှေပြည်တော်မျော်ရိုင်းမဝေးတော့ပါဘူးမင်းနဲ့ပြည်သူကြည်ပြူနိုင်ခဲ့ကြပါပြီဥပန္ဒရာရဲ့မြန်မာအရေးချိုးပန်းအားထုတ်မှုအစွတ်စွတ်အတွက်ထာဝရကျေးဇူးစကားတွေဆိုရင်ဥပန္ဒရာရဲ့ကွယ်လွန်ခြင်းတနှစ်မြောက်နှစ်ပတ်လဲထာဝရမယူမညိုးတဲ့ပန်းကောင်းစဉ်နဲ့ဥပန္ဒရာဂုံပြုအစီအစဉ်ကိုမိဂုံချုပ်အပ်ပါရခင်ဗျာနားဆင်တဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်တောပြတ်ဆက်မင်းသားကြည်နိုင်ပါနလန်းနှခွစိတ်တွေဟာဖြစ်ကြသူများဂယုဏပွားလျက်ဥပန္ဒရာတင်စားတိဆိုပေးသွားမယ်ကိုကြီးကိုမြီးတင်းရတာနဲ့ဒီစင်မီကုန်းအဆုံးတက်ပြရစီတော့ရှင်ကိုမြေလေးလေးအတေးဝေဝေမဝေဝေကိုမြေအချီနီပြေပြေမပြေပြေလို့ရဲ့မွေဆိုင်ရာကိုထာနေမှာအမေတန်စာသာနဲ့အဖေတန်ဝါဝါကြီးရဲ့လေးတောက်တီးမီတန်ခွေရရရစကားမြဲမပြတ်နိုင်အောင်ဝေးအခက်တွေတန်းလန်းမြင့်ဆန်းဆန်းပေးမစွာနဲ့ရင်လွန်းပြပွေကျိုးချင်းချင်းချမ်းနဲ့လေမှုတစ်စိမ့်လွှမ်းတဲ့အချီအော်မြင်အပေးလေတော်တည်ရေတမုတ်ကျင်းစုတွင်ဝေထုတ်ရှိဥတည်လေ